ဒီရွက်ဘွေကြတော့ထူကြတာတခုရှိပါတယ်ဒီရွက်ဘွေကကြတော့ဘာကွာသွားတယ်ဆိုတော့အရင်တုန်းကလို့ဆယ်မြွန်းမဟုတ်တော့ပါဘူးကျွန်တော်တို့ကမဲဆန္ဒနဲ့လိုက်ကျင်းပါတာဖြစ်ပါတယ်အဲ့တော့ကျွန်တော်မဲဆန္ဒနဲ့သုံးမှာဝင်ရောက်ရှေ့ပြောင်းတာဖြစ်ပါတယ်အဲ့တော့မဲဆန္ဒနဲ့သုံးနဲ့မှာရှိကြတယ်ကျွန်တော်တို့ဟာလာတာမွေပါမယ်နော်ကမာယုတ်ပါမယ်ရန်ကင်းပါမယ်ပဟန်းပါမယ်တကုံမြို့နယ်ပါမယ်ကြီးမင်းနိုင်ပါမယ်အလုံးပါမယ်စမ်းကြောင်းပါမယ်နော်နောက်တစ်ခုကကြတော့ကျွန်တော်တို့လုံစမ်းကြောင်းပါမယ်နောက်တစ်ခုကလမ်းမတော်ပါမယ်ဘဲဘဲတန်းပါမယ်လတာပါမယ်စိတ်ကန်းပါမယ်အလုံးပေါင်း12မြို့နယ်ဖြစ်ပါတယ်ရေကောက်ပွဲမှာတစ်ခုမှာစင်ခေါ်မှုဆိုတော့ရှိကြတာပေါ့နော်စင်ကောမှုဆိုတာကိုယ့်ရဲ့တတ်မှတ်ချက်ပဲလေကျွန်တော်ကတော့ဟိုရွေးကောက်ပွဲကိုတက်တန်းလဲကြာလာတာဖြစ်တဲ့အတွက်နော်ဒီရာဒီရှုံးနာနိုင်တာပကတိမျက်စိနဲ့ကြည့်လိုက်အောင်သူကကျိန်းနေနိုင်ပါပဲဒါပေမဲ့ကျွန်တော်သိကျင်တဲ့ဟာကြတော့ကျွန်တော်အတွေ့အကြုံယူရတဲ့လူတွေအဲ့ဒီစကားတော့အဲ့တော့အတွေ့အကြုံတစ်ခုရအောင်လဲစူးစမ်းခဲ့တယ်အဲ့တော့ကျွန်တော်ရွေးကောက်ပွဲရဲ့အတွေ့အကြုံတော့အများများရခဲ့တာပေါ့အဲ့တော့အဲ့ဒီတွေရဲ့အဲ့ဒီလိုမျိုးလုတ်ခဲ့တဲ့အစင်လာကြောင်းလားတော့မသိဘူးအတွေ့အကြုံများကြောင်းတော့ဘယ်ရွေးကောက်ပွဲမဆိုအခုလာမရွေးကောက်ပွဲရင်ခုန်စရာအကြောင်းလည်းမရှိဘူးဟောပြိုင်ပွဲဆိုတာတို့အဲငွားရပြောတဲ့ပေါ့စိန်ခေါ်မှုတွေပါလေဆိုတာကျွန်တော်မဘာမှမရှိဘူးဒါကြောင့်ကျွန်တော်ရဲ့အဟောက်ပြောပြကျွန်တော်တို့သွားပြီးလုပ်နေတာကျွန်တော်တို့ကခန်းစားချက်အတိုင်းကျွန်တော်တို့အရက်တူရက်သားတွေခန်းစားရတဲ့တတ်တဲကြားတယ်ဒီလိုခန်းစားချက်ရှိနေတဲ့ဒီလုပ်ငန်းတွေအတွက်ကိုကျွန်တော်တို့အခွန်အမ်းပြည်သူတွေရန်ကုန်ပြည်သူတွေဟာလားဒီစီမံသားကြီးကိစ္စအဝါဝါကိုပေါ့နော်အခုကျွန်တော်ကတင်ပြခဲ့တယ်ပြောပြခဲ့တယ်စီမံသားကိစ္စကိုဒါကောင်းမွန်တော့နော်ကျွန်တော်တို့ပြည်သူဘက်ကစီမံခန့်ခွဲမှုနဲ့အတူနော်သူတို့စီမံခန့်ခွဲနေလိုအပ်ချက်တွေကိုလည်းကိုကပြောပြလိုအပ်ချက်ကိုလည်းတောင်းခံနောက်သူတို့ရဲ့အခက်အခဲကိုလည်းစီမံသားဝန်ထမ်းတွေတိုက်ရိုက်မသွားတဲ့အခါကျတော့ကိုအချင်းချင်းကိုပြောပြီးတော့ကိုကသူတို့ကြားတဆင့်ပြန်ပြီးတော့နော်ပြောပြီးတော့ကျွန်တော်တို့ပြည်သူတွေအတွက်ကျွန်တော်တို့အရက်သူရဲ့ဆိုကျွန်တော်တို့တငယ်ချင်းတွေကျွန်တော်တို့အိမ်ကြီးချင်းတွေကျွန်တော်တို့ရက်ကွက်ချက်ကိုကျွန်တော်တို့မျိုးသူမျိုးသားတွေအတွက်ကျွန်တော်တို့ကသူတို့ကူစားသွားလုပ်ပေးတာဖြစ်ပါတယ်။ဒါဆိုရင်သွားလုပ်ရတဲ့ရည်ရွယ်ချက်ကိုမှတ်သွားဖြစ်ဒါနားလဲပါတယ်။ကျွန်တော်တို့ကစီမံခန့်ခွဲပိုင်ခွင့်ရှိတာတော့မှန်တယ်။ဒါပေမဲ့ကျွန်တော်တို့ဒီဘယ်ပေါ်မှာစီမံခန့်ခွဲရလဲဆိုတော့ရန်ကုန်မြို့တော်စီမံသားကြီးမှာဥပဒေဆိုတာရှိတယ်။နီးဥပဒေဆိုတာရှိတယ်။ဌာနအလတ်လုံထုံးလုံးတီမြဲအမိစသည်လုပ်ငန်းရက်တွေရှိတယ်။ဝန်ထမ်းတဦးချင်းမှာဆိုရင်တာဝန်ဝတ္တရားတွေရှိတယ်။နော်။တာဝန်ဝတ္တရားတွေရှိတယ်။လုပ်ငန်းနဲ့လုပ်ငန်းတိုင်းတွေမှာလုံထုံးလုံးကြီးတွေရှိကြတယ်။အဲ့လိုလုံထုံးလုပ်ငန်းတခုချင်းရဲ့ဌာနတခုချင်းရဲ့လုံထုံးလုံနည်းတွေကိုကျွန်တော်တို့သိဖို့လိုတယ်။ဝန်ထမ်းတဦးချင်းရဲ့ဌာနအလိုက်နော်ဝန်ထမ်းတွေရဲ့တာဝန်တရားရလုံရမဲ့တာဝန်တရားတွေကိုကျွန်တော်တို့သိရမယ်။အဲ့လိုနှစ်ခုသိလိုက်တာဖြစ်တဲ့အတွက်သူတို့တွေလောက်ကင်ဘူးဟာအားနေချက်အာသာချက်ရှိတဲ့အခါကျတော့ကျွန်တော်တို့ကဒါတွေကိုဆွေးနွေးပြီးတော့အားနေချက်ရှိရင်အာသာချက်ရှိအောင်ကြိုးစားမယ်။စီမံခန့်ခွဲမှုနဲ့ပတ်သက်လို့လုံထုံးလုံနည်းနဲ့မညီပဲဆောင်ရွက်ခဲ့လေမညီတဲ့အကြောင်းကိုကျွန်တော်တို့ကပြောကြားပြီးတော့တည်မှန်အောင်ဆောင်ရွက်မယ်။ဒါဆိုရင်ကျွန်တော်တို့စီမံသားရေးကော်မတီကအဓိကတာဝန်တရားဖြစ်ပါတယ်လို့ပြောချင်ပါတယ်။အဲ့တော့ဒီနေ့စီမံသားရေးလုပ်ငန်းမှာဘာလုပ်မယ်ညာလုပ်မယ်ပြောတာတဲ့ရန်ကုန်မြို့တော်စီမံသားရေးကော်မတီရဲ့မူဝါဒတို့ကြီးရွယ်ချက်တို့ကြီးမှန်းချက်တို့တာဝန်တရားတွေကရှိပြီးသားဖြစ်ပါတယ်။အဲ့ဥပဒေရရှိပြီးသားဖြစ်တဲ့လေမှာဥပဒေကိုအကောင့်ထဲပေါ်တဲ့ကျွန်တော်တို့ကော်မတီဝင်တွေဖြစ်ပါတယ်လို့ပြောချင်ပါတယ်။အားနည်းချက်ကိုရေးလုပ်တဲ့အခါကျရင်နှစ်ပိုင်းရှိတယ်တဲ့အားနည်းချက်ဆိုတာနော်။ပထမတစ်ခုအားနည်းချက်ကဥပမာအဘဥပဒေတွေလုံထုံးလုံနေတွေပြဋ္ဌာန်းချက်တွေကအားနည်းချက်လားဟုတ်ပြီနော်နောက်တစ်ခုကကြတော့အဖွဲ့အစည်းမှာတာဝန်ဆောင်ရွက်နေကြတဲ့ကော်မတီဝင်တွေနော်ဌာနမူတွေဝန်ထမ်းတွေအားနည်းချက်လားနှစ်ခုလိုတယ်ဒါပြဖို့လိုတယ်ဟုတ်တယ်နော်ဘာဖြစ်လို့လဲဆိုတော့ကော်မတီရဲ့ဌာနမူတွေရဲ့ဝန်ထမ်းတွေအားလုံးဒီဥပဒေရဲ့တစ်ခုတည်းအောက်မှာဥရိပါပြဋ္ဌာန်းချက်တွေအတိုင်းเนาะရန်ကုန်မြို့ရောစီမံသားကြီးဥပဒေရှိတယ်ဌာနကြီး20ကျော်ရှိတယ်ကျွန်တော်တို့တက်တဲ့တုန်းက20ကျော်ရဲ့ဌာနတစ်ခုချင်းလှုပ်ဆောင်ရမယ်နီးဥပဒေတွေရှိတယ်အဲ့ဒီဌာနကြီး20ရဲ့အောက်မှာမှလုပ်ငန်းတစ်ခုချင်းစီရဲ့လှုပ်ထုံးလုပ်နည်းတွေရှိတယ်တည်မြဲအမိန့်တွေရှိတယ်ညွှန်ကြားချက်တွေရှိတယ်အဲ့ဒီဟာတွေကအားနည်းနေတာလားအဲ့ဒီအားနည်းအဲ့ဒီဘက်မှာအခြေခံပြီးတော့မှလူတွေကလှုပ်ရှားတာလူတွေရဲ့အထက်မှာဥပဒေရှိတယ်ဒီဥပဒေတိုင်းလောက်အောင်မှာလှုပ်ထုံးလို့နေရှိတယ်ဒီတိုင်းလောက်အောင်မှာစီကန်းနေရှိတယ်ဒီတိုင်းလောက်အောင်မှာအဲ့တော့လူရဲ့အားနည်းချက်လားဥပဒေရဲ့အားနည်းချက်တာဆိုတာက analyze လုပ်ဖို့လိုအပ်လာတယ်အရန်နဲ့နေတယ်ဒီကိစ္စကိုလှုပ်တဲ့အခါကျရင်အရေးကြီးတာကလူတွေမြင်နေတာကစီပင်ကဘယ်လိုရှိတယ်ဝန်ထမ်းတွေကဘယ်လိုရှိတယ်ကျွန်တော်မြင်နေရတော့ဒါတော့အဖြစ်ဝန်ထမ်းတွေအားနည်းချက်
ကော်မတီရဲ့အားနည်းချက်ဆိုအများဆုံးပြောကြတာဖြစ်ပါတယ်။ဒါလူရဲ့အားနည်းချက်လို့ပြောချင်တာ။ဥပဒေကအားနည်းချက်ရှင်ဥပဒေပြင်ရတာလွယ်တယ်။ဒါပေမဲ့ကြန့်ကြတယ်။လူတွေမှားနေရင်ပြင်ရတာတခါကြတော့ညံ့နေမကြန့်ကြဘူးသူလောက်ညံ့နေဒါမဲ့ကက်ခဲတယ်။မတူဘူးနော်။ကျွန်တော်ဥပဒေပြန်ပြောပြမယ်။ဥပဒေလှုပ်ထုံးလို့နေလှုပ်တဲ့အခါကျရင်ကြားတယ်။မကက်ဘူး။ဟုတ်ပြီနော်ဒီဘက်ကကြောက်လူတွေအတွက်ကကြာတော့စီမံခန့်ခွဲပွားညံ့နေအရန်ခက်တယ်ဒီနေ့အစိုးရတရားလုံးခက်ခဲနေရတွေ့နေတာကျွန်တော်တို့စီပင်မမဟုတ်ဘူးလေအစိုးရအဖွဲ့တွေအခုဝန်ထမ်းတွေတွေ့တဲ့အခါကျတော့အခက်ခဲတွေရဒီတိုင်းတွေ့ရတယ်တွေ့တော့တွေ့တယ်ချက်ချင်းတော့အရေးယူပဲခက်ခဲတယ်လောက်ရတာဒုတိယအရေးယူပြီးအောင်မြင်သွားဘူးလို့လည်းမအောင်မြင်ပြန်ဘူးဒါတွေတွေ့ရတယ်အဲ့တော့ရန်ကုန်စီပင်ကြီးမှာလည်းဒီပြဿနာပါပဲအဲ့တော့အဲ့ဒီလိုအောင်မြင်ဖို့အတွက်ကိုကျတော့ဘာလို့အပ်တယ်လဲဆိုတော့သူတို့ကိုစီမံခန့်ခွဲနိုင်တဲ့ကော်မတီဝင်တွေဖြစ်ဖို့လိုတယ်။အဲ့တော့ဒါတွေကိုကျွန်တော်တို့အားသာချက်အားနည်းချက်လို့မပြောပါဘူး။ကျွန်တော်တို့အနေနဲ့ကတော့အကောင့်ဆုံးရှင်းပြမယ်အကောင့်ဆုံးလုပ်ပါပါ။အဲ့တော့ပြည်သူကရွေးချယ်ရင်တော့ကျွန်တော်လုပ်ခွင့်ရကြိုးစားပါမယ်။လုပ်ခွင့်မရရင်လည်းကျွန်တော်တို့ဒီအနေကပြည်သူလည်းဘာမှမပြောလိုပါဘူး။ဟာလား။ကျွန်တော်တို့လုပ်ခွင့်မရရင်လည်းမရသလိုပဲမှတ်ယူပါရစေ။ဒါကိုလည်းတွားပြီးတော့အစွဲလိုက်နဲ့မရှိပါဘူး။ကျွန်တော်တို့ဥပဒေသမားဖြစ်တဲ့အတွက်ဖြစ်တဲ့ဖြစ်တိုက်တာလေးကိုကျွန်တော်ကတင်ပြခြင်းဖြစ်ပါတယ်။